လက်ထင်ကိုတည်ထားတဲ့တခြင်းဒီခြင်းတရားအကြောင်းလူပြောသူပြောများလာတဲ့ဒီနေ့မှာကျွန်တော်ဒီကပြားကိုရေးပြတဲ့ Presley ကကိုပဲမြို့မှငိမ့်တဲ့အင်းစစ်ပံကိုသူတို့လောက်တက်တည်မရှိတာနားတယ်ကောင်းနိုင်ရထွက်လာတဲ့မိကုံငွေလိုအလွမ်းမောများနဲ့ဘဝဆွဲရင်လည်းသိမဆွဲရင်လည်းအစားခံရမယ်ဖဲသင်မောပြတ်တစည်းလိုတိတ်ဆိတ်နေလိုက်တယ်မတော်တဆတော့ကျွန်တော်ကြာမခွဲခြင်းဘူးလေယိုရီလေတက်တော်ရဲ့ uniform ဆက်ယုံတိဆောက်ရေး project မှာပါဝင်ပြီးပြီလားမပါဝင်ရသေးဘူးဆိုရင်တော့ comment မှာကြည့်လိုက်ပါ